မင်းရှင်ရှိသူများအလုံးမင်္ဂလာပါမင်းရှင်ရှိသူတို့အတွက်အစာလဲစီးစီးလဲအစာဆိုတဲ့အတိုင်းဒီနေ့မှာတော့အားအပြည့်ဝပြီးမိမ့်မိမ့်စေတဲ့ပဇွန်စိတ်စီးကိုချင်းကိုချက်ပြမှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ချက်ကြည့်အောင်